ကျွန်တော်တို့ရဲ့ရှင်နေကစဉ်နေ့စဉ်မြန်မာနိုင်ငံအတွင်းဖြစ်ပေါ်နေတဲ့နိုင်ငံရေးဆေးရေးတိုက်ပွဲတဲ့တဲ့တွေကိုတင်ဆက်ပေးတော့မယ့်ရှင်နေပဲဖြစ်ပါတယ်ခင်ဗျာ။ဒါကြောင့်မလို့ကျွန်တော်တို့ရဲ့ရှင်နေကို subscribe ပြီးလို့ပြီးပြီးစောင့်မြောက်အပြေကြဖို့အတွက်တောင်းဆိုပါတယ်ခင်ဗျာ။ကြည့်ရှုသူများကထူပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ။ခင်ဗျားတို့ဝမ်းဝမ်းရှိခင်ရှင်းတယ်ဒေဆန်ကျင်တာတပြည့်ပြည့်နဲ့ပို့ပြီးတော့ဒေဆန်ကျင်တာဘာလို့လဲဆိုတော့အဲ့လိုမျိုးတောက်ရင်းမပါတာတွေတောက်သုံးမကြတာတွေလှုပ်လာတာတွေမြင်ရတဲ့အခါကျတော့ပို့ပြီးတော့ယွံပြီးတော့ဆန့်ကျင်တာ တော်လည်းအကျိုးစီးပွားအတွက်ခင်ဗျားတို့ကတော်လည်းကိုထိုးခွဲနေတာအဲ့တော့စီရေးရပြက်ပြက်သားသားအရေးယူဖို့လိုတယ်ပြန်လှုပ်ပေးဖို့လိုတယ်ဘုံနဂါအနေနဲ့ကိုရဲဘော်ဒီရဲ့ ဘဝနဲ့လုံခြုံမှုကိုအာမခံပေးနိုင်ကြောင်းကိုပြည်သူတွေကိုပြနိုင်မှုတွေ။အမ်အိုဒီကကိုရီမွန်တို့ခမည်းပြကျွန်တော်ရှာရရနေပြီ။ဘယ်ရောက်သွားလဲနိုင်ကြအောင်လို့။ဟိုကမမောင်ဆွေ။ဗာလဲအမ်အိုဒီကပါဆိုလဲပြောရေးဆိုခွင့်ရှိသူဆိုလား။မမောင်ဆွေ။အခုလိုင်းပေါ်မှာသတင်းတွေထွက်နေတာကတော့ ดอลลาร์นะตั้มมาบีเปียเลยสู่ล่ะหุล่ะจนไม่ได้อ่ะอติปิ้วลงมาไม่เอาดาใบไอ้ตะเร็งจ้าเลยมะมองซวยช่วยไม่จ้าล่ะเค้าเนี่ยโหหากะตะโคเยจะโบเยลูเลยเล่นน่ะปวยซ้าเยอาณาติซอกโลกะหาเนี่ยสุป้องดาอ้าวกองนี่ก็บะลุบี้ก็ได้อยู่อุซาไม่เลยโนละไม่คันบูซออี้ No, not for me, not for us. Pidurega Tabazu Pueblo, Mahame Pueblo, Bubamio, Luxamu, Pione Vecima Nuziga Bama de Dama, Drogo Dru, Bama de E, Gauza Bunzamu, Bama Guzabu. ลาပြီးတော့ဖွဲ့ဖို့ကြိုးစားတာအဲ့တော့အဲ့ခေဦးနဲ့မှာဗီယန်နာတွေရရေဘော်22ရောက်ဖမ်းဖို့အမိတ်ပေးတာဘဲကောင်းလဲဘလူတာဝန်ရှိတယ်အဲ့တော့မှာရှင်းပြစော်ပြအဲ့ဖမ်းဖို့ရတဲ့ကောင်တွေကိုရှင်းအမိတ်ပေးတဲ့ကောင်တွေကိုရှင်းတောင်းခံရမယ်ရောက်ပြီလောက်ချဘလူ့ကိုဖြစ်ဖြစ်ငါတို့ဇာတ်ရှိတယ်ဆိုတာမပြနိုင်လို့ရှင်းဒီတို့လိုက်ပါ ဇာတိကြောင့်ပြအဆက်ပြင်းပြီဆိုတော့ပြနဂါမန်တိယာအမောက်ထောင်ပြမဲ့ချင်းကိုရောက်ပြီဆိုခင်ဦးဘဂဗာဖဏာခင်ဦးအမိုဒီယာဖဏာဘာကိစ္စဖဏာဘာလူပါဝါလာလဲတော့ရေးမပါရန်သူကိုဆိုရပါလေ ရန်သူကိုစော်နေတဲ့လူတွေဆိုသူတို့ပူပူပေါက်ထားရမလဲအသက်တောင်ရင်းပြီးတော့ရန်သူကိုစော်နေတဲ့ဟာကိုဘာလုပ်တာလဲဘာကြီးရွက်ချက်လဲပြီးသူတွေဘယ်လိုထင်လဲပြောကြည့်အခုကကိုကိုယ်တိုင်နဲ့တောက်ရင်ချင်းမရှိဘူးတောက်သုံးလည်းမကြဘူးအဲ့ဒါကိုကိုယ်တိုင်နဲ့သူတို့ရဲ့သိတယ် အဲ့တော့တောက်တော့မကြတဲ့ကောင်တွေကဘာကြောင့်နေရာကြားလဲဆိုတော့ဒေါ်လာရဲ့ကြီးအောက်မှာဆိုလို့မမောင်ဆွေမမောင်ဆွေတရင်ပြူတွေပါကြားလိုက်ဗျလိုင်းမှာမှာတရင်ပြန့်တယ်ဒေါ်လာနဲ့တန်းယူပြီးတော့မပြေးသွားတယ်လို့ကြားတာပဲအတိပြုလို့တော့မရဘူးကျွန်တော်လည်းမသိဘူးအဲ့လောက်ကြီး
How mom di? Mau ilah mau biar ni. DJ mana gaman dia lawa bu? Amma thambia ame. Buna ka kamyah? Kamyah amma thambia lu si kamyah? Buna ka sura nama ka? Lu izi apa tu ame? Amo di ka tata ku lain lu ni dah. Pidu ele arabu niam jiba. ตับตับกูลูบาวาโจซานี่ล่ะตอนนี้กูโทรคุยนี่ล่ะเอ้อเอากองนี่เอนจีเอากองนี่ลูบาวาโลเมียเอาลูกเดนี่ตะนี่กะตายแล้วตอนนี้ลนักกะกองซองนี่อันนี้เนี่ยเมียพี่มาชื่อเดเดราซายกาวยกะเพ่กองซองถุยกูเลเบกองเดบังอันนี้เนี่ยซัสซัมพี่รอมาเมยเพ่ซัสซัมพี่รอพอลิซีเยีย แล้วด้วยเยี่ยมมาผู้บังสาวยัดเชื่ออาเจ้แล้วด้วยยังนั่นคือปิดดูเด็กกับเด็กเด็กตัวนั้นเนาะที่บ้านก็เยี่ยมมองก็กางซองนี่กูอันนี้ว่าทักขันจังพี่อะไรเนี่ยนั่นคือจะมาดูตัวอะไรก็อันนี้ลุงมีปมมาตัวอีกมาไม่จริงเนี่ยเนี่ยเยี่ยมมามาขวัญชีเดียข้าชีเดสเน่ revenue ชีเด อะไรเนี่ยเช่นตามมุจูซาบะอะไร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 
တကယ်လူဘာဝတော့အာကြီးနေပြီဒါဒီ BNR တွေတခုတည်းကိုလောက်တာမဟုတ်ဘူးဒေါ်လာရဲကိုထိုးခွဲတာဒါလည်းပထမအကြိမ်မဟုတ်ဘူးဟိုကော92အောင် BNR တွေကလက်လက်မာတဲ့အချိန်မှာလက်လက်တွေကိုပတ်စံတွေကိုယူဈေးတင်ရောင်းပြီးလာမှကြတော့ဂျိုးပြောမိုးပြောလုပ်ပြီးနောက်ဆုံးရန်သူစစ်ခွဲကိုနော်လက်တော့လိုက်ပြီးတော့စစ်ခွဲကိုအဲ့လက်တွေတင်ခိုင်းတာ92အောင်အဲ့တော့92အောင်နဲ့ပေါင်းပြီးတော့ထောက်ပို့လုပ်နေတဲ့ပုံကိုယ်တွေလည်းတတိထားမယုံဘူး92အောင်လောကမယုံဘူးအဲ့တော့ဘိုးနဂါခမရလုဆရာရှိရလို့အပြစ်ဝါထောက်ခံနေပြည်သူတွေကလည်းထောက်ခံနေပြည်သူတွေကိုကုမရေးကြည့်ထောက်ခံရဲဆိုရေးကြည့်လူဘဝတော့အားကြီးတယ်တော်လည်းရဲ့ရမုံငွေခိုးတယ်ဘုံနဲ့ကိုကျိုးအတွက်သုံးတယ်အိမ်တွေဝယ်တယ်ဆိုင်တွေဖွင့်တယ်ဟမ်ငှက်ကင် project ကပတ်စံတွေကိုတော့ငွေပြန်သွားတယ်ဟမ်တော်လေးတွေမှာပါနေတဲ့သူတွေကိုပြည်သူရှင်ရရတဲ့ပတ်စံနဲ့လက်နက်ကိုတက်ဆင်ပေးရမယ်စားလက်နက်ပွဲစားလုပ်တယ်မစတင်ရောင်းတယ်အဲ့ဒါ MOD ရဲ့အလုပ်လားဟမ်နိုင်ထွားဟမ်ဟိုကအသက်တောင်ပေးပြီးတော့တိုက်နေတဲ့ဟာကိုမင်းတို့ကလက်နက်ကိုအစောက်ပြက်တွေပေးပြီးတော့မစတင်ရောင်းလက်နက်ပွဲစားလို့ပြည်သူတွေရဲ့အသက်တွေနဲ့ငွေကြေးတွေနဲ့မင်းတို့ကလူပေါင်းပါရရဆဆဥယောပကတိုင်းပြည်တစ်ခုကမြန်မာပြည်မှာလာပြီးတော့လက်နက်ငယ်စက်ရုံထောင်ပေးမယ်အကျိုးတူဆိုတာညှိလိုက်တာဘယ်ဝင်ကြီးလဲဘာရွယ်ချက်နဲ့ညင်တာလဲပြောဟမ်ရဲ့နဲ့နမရှိလို့သေတော့မင်းတို့ဘာတော်ယူလဲပြောအဲ့ဒီညင်းလိုက်တယ်ဆိုရဲဝင်ကြီးဆိုတဲ့သူခဏတောင်ယူရမယ်ယူကြရေးရေးကမစသေးဘူးမြန်မာပြည်မှာအရေးဖြစ်တော့နိုင်ငံသားဗိုလန်တီးယားတွေကမြန်မာပြည်မှာလာပြီးတော့
Wine could be your daddy as he's with your quidon and yibia da bay harry le bio. Bunaga Kamia, Lucia, she had looked like. Kamia Lucia, she had my little she, eh? Kamia, you were young, Bianca, get up your, I come out, love you, and you have the rest of the county. Kamia Bunza be like, Shazia here, shimble like. I love Maloy, Kamiahu. Diana Ronan, the other Liza Mamu. Did you hear you move out of the jar, Wally? I seen it. Your mother, my ma. Bojo, I'm your chill, Baja. Bojo, I got Lucia, she looked here. Do or die me, sorry. Come down and lose your look like. Come down, go be do they got. Do they are, go jump on sense of your chilla jalo, kela jalo. Emma and Eugene, a bob of the tiger, come down, Jeduna, Chida, Sala. Hello, come down. Be do they are, Jonji Mugu. Let me alone at the yard. Yang tu kau leh nuah pelak, aduh mah labi tu, lab kau ni tiba tu leh pasoh pelak, nuah pelak, tu bah tu dua kebab makan tu, empat kebab makan tu, tiga kebab makan tu, bahang macam ni, soh pelak, tak lima bahang tu, soh lah soh, dah apa tu life dia ni aja ni, yang dah leh doa ni, jual lu bol lu lama lu ni, dua lu pertama lu, tiga lu lama lu ni, lama kamu. So black. Don't like you, the men of Gabu. Now I got the two. Obey Osuri. Don't like out of cities. Emily. You're in a game, Guavido. NUG Amodia be blah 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 blah. Hua be blah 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 blah. Tatri. Can you go like Adam Pine? Let me give you a G. She's the other G. A. You know what? NCGUB is what she gets. Any NCGUB got. Let's see. NUG this I am not even going to get it. Matter. Lepas anu jibalu mana? Ye dah nyabi lo, dulu nyala biro. No dolar yang mulia le biro, laga bea le pasal ni bogom biro. Kau bogom winchi so biro. Agak long bola laga dua lu bahasa tak biro dong sah mian. Doctor Simon lo kulat sama gama. Tete mohon papa mian lo nangir eh. Doctor Simon lo ye NCGV ga. Tangkua kuasa yoga buat jalanku, adi mah pibo sura, habu, kuda temaga adoro ilaga mah resolution ku lina nejau, lu nengere, kerana lu energy, lu nengah, lu nengah. Dat doctor sewenu ya NCGB no, kerana lu resign, swangere no, lene jalan cima kerana lu zabu di dua bibi. Kemarau tuan ayu naizi jene saya sih guna sih kemarau ni, kongsi ka sisi ni nih, sisi ni nih, betul tak biar mah? Tapi yang guru ni tuan ayu tukar lagi sari, malu aku. Dolar ini dekai amal solusi. Alor lu tengah bayi ni deh hari ulah, walau ni terasa dia macam. Nak tak kau ni solai, foto biru pansi dia macam. Ali bimbau ni solusi lah, bulu pahlu dia macam. Dolar ini ku siapa bulu dua ku, nak ni biar nak jauh kaki dia runa tu ni. Aduh, aku jazatan beri api dua. Kamu ada MOD, aku cakap jenis, biar tahu kan? Aku cakap lo beri, malu beri lo jenis, bukan kah ini? Pidu dekat dalam tu, kamu ada lo beri nak lo beri apa?
ကြည့်ပတ်ပါကြည်ဖောက်ပါလောက်တဲ့နဲ့လောက်ပါပြတ်သားပါစောပါခမရတို့အဲ့ဒါဘီယန်ကနေတခုတည်းကိုလောက်တာမဟုတ်ဘူးအဲ့ဒါတော်လန်ရင်ကိုဖောက်ဖောက်ကိုလောက်တာမတ်ရိုင်းတာစော်ကားတာလူပါလို့ရတာ